င်္ဂလာပါရှင်ကျမကတော့ချီချူဆမ်းပါ DPP ရုံးမြစ်တန်းကြားရဲ့နောက်ဆုံးရရှိထားတဲ့သတင်းတွေကိုတင်ဆက်ပေးမှာပါ AR တိုင်းပသိမ်မြို့အမှတ်9ရပ်ကွက်တစ္ဆာလမ်းမှာရှိတဲ့သတင်းတက်ဖွဲ့ရုံးမှာစက်တင်ဘာလ18ရက်မနေ့ပိုင်းကသတင်းရဲတက်ဖွဲ့တက်ချက်ကြီးကဓာတ်နဲ့ထိုးတဲ့အတွက်ဒုရဲမှုတယောက်သေဆုံးခဲ့ပြီးရဲအရာရှိတချို့ထိခိုက်ဒဏ်ရာရရှိခဲ့တယ်လို့ရဲတက်ဖွဲ့နဲ့နေဆက်သူတွေစီကသိရပါတယ်စက်တင်ဘာလ18ရက်မနေ့အစောပိုင်းအချိန်ကသတင်းရဲတပ်ဖွဲ့တကြက်ကြီးမင်းမင်းဆိုသူကဓာတ်နဲ့ထိုးတဲ့အတွက်ဒုရဲမှုဖြစ်သူအောင်ကိုမင်းသေဆုံးပြီးဖြစ်စဉ်ကိုဝင်ဆွဲတဲ့ဒုရဲမှုစုံမင်းနဲ့ဒုရဲမှုကြီးနေလင်းအောင်တို့ထိခိုက်ဒဏ်ရာရတွေရရှိခဲ့ကြတာလို့သိရပါတယ်။လောင်ကစားကိစ္စနဲ့စကားများကြတာဖြစ်ပြီးဒုရဲမှုအောင်ကိုမင်းကတခါတည်းသေဆုံးသွားပြီးဒဏ်ရာရရှိတဲ့ရဲအရာရှိနှစ်ယောက်ကိုပသိမ်ဆေးရုံမှာတင်ထားရကဒါနဲ့ထိုးတဲ့သတင်းတက်ဖွဲ့တကြက်ကြီးမင်းမင်းကအမှု9ခုလောက်နဲ့စစ်ဆေးခံရတယ်လို့ရဲတက်ဖွဲ့နဲ့နေဆက်သူတယောက်ကပြောပါတယ်။ဒုရဲမှူးအောင်ကိုမင်းကိုဒါနဲ့ထိုးခဲ့တဲ့သတင်းတက်ဖွဲ့တကြက်ကြီးမင်းမင်းဟာပသိမ်မြို့ထဲမှာသတင်းတက်ဖွဲ့ဝင်အဖြစ်18နှစ်ကြာတာဝန်ထမ်းဆောင်နေသူဖြစ်ပြီး73စီမှောင်ခိုတရားမဝင်လောင်ကစားတရားမဝင်မူရစ်စေဝါတင့်မှောင်ခိုစားတဲ့လုပ်ငန်းလုပ်သူတွေနဲ့ပူးပေါင်းလှုပ်ဆောင်နေသူတယောက်ဖြစ်တယ်လို့ဆိုပါတယ်။ဓာတ်ထိုးလူတက်မှုနဲ့ပတ်သက်လို့စစ်ကောင်စီလက်အောက်ခံရဲတပ်ဖွဲ့ကသတင်းဖုံးထားပြီးတိုင်းရဲတပ်ဖွဲ့မှူးကတိတ်တဆိတ်စစ်ဆေးနေတယ်လို့နှိဆက်သူတွေစီကသိရပါတယ်ရှင်တနင်္သာရီတိုင်းတနင်္သာရီမြို့နယ်မှာတိုက်ပွဲကြောင့်ယာယီစစ်ဆောင်ကြပြီးရွာထဲပြန်ဝင်လာတဲ့ဗလမွတ်ရွာကဒေသခံ6ယောက်ကိုစစ်ကောင်စီတပ်သားတွေကဖမ်းဆီးလိုက်တယ်လို့ဒေသခံပြည်သူတွေစီကသိရပါတယ်ဗလမွတ်ရွာကဒေသခံအမျိုးသမီး3ယောက်နဲ့အမျိုးသား1ယောက်အပါအဝင်တကူရွာကဒေသခံအမျိုးသား2ယောက်တို့ကိုစက်တင်ဘာလ18ရက်ညနေ3နာရီအချိန်လောက်မှာနေအိမ်ကိုပြန်လာကြတဲ့အချိန်စစ်ကောင်စီတပ်သားတွေကဖမ်းဆီးခဲ့တာလို့ဆိုပါတယ်ဖမ်းဆီးခံရသူ6ယောက်ထဲကတကူဒေသခံ2ယောက်ဟာစက်တင်ဘာလ18ရက်နေ့လယ်ပိုင်းမှာပြန်လွတ်မြောက်လာတယ်လို့သိရပြီးတော့ကျန်တဲ့ဗလမွတ်ရွာကန်တွေကတော့ပြန်မလွတ်လာသေးဘူးလို့သိရပါတယ်စတေမလာ18ရက်မနေ့ပိုင်းမှာဗလမွတ်ရွာနေတိုက်ပွဲဖြစ်ပွားခဲ့တဲ့အတွက်ဒေသခံတွေထွက်ပြေးခဲ့ပြီးနောက်ညနေပိုင်းမှာရွာသားတွေဟာစစ်ကောင်စီတပ်တွေမရှိတော့ဘူးအထင်နဲ့ရွာထဲကိုပြန်တဲ့အချိန်စစ်ကောင်စီတပ်သားတွေနဲ့တွေ့ပြီးဖမ်းဆီးခံလိုက်ရတာလို့ဗလမွတ်ရွာကအမျိုးသမီးတယောက်ကပြောပါတယ်စစ်ရေးတင်းမာနေတဲ့တနင်္သာရီမြို့နယ်မှာစစ်ကောင်စီတပ်ကရွာတွေဘက်ကိုစစ်ကြောင်းတွေထိုးတာနေအိမ်နဲ့စာတင်ကြောင်းတွေမှာဝင်ရောက်တက်ဆွဲပြီးဒရုန်းတွေအသုံးပြုတက်ခိုက်လာတာတွေပုံများလာတယ်လို့ကာကွယ်ရေးတပ်ဖွဲ့တွေကပြောပါတယ်ရှင်ရေကြီးပြီးမြေပြုံမှုအတွင်ရှမ်းပြည်နယ်တောင်ပိုင်းကမြို့နယ်ဆယ်မြို့နယ်မှာပြည်သူအယောက်140သေဆုံးပြီးအဆောက်အုံပျက်စီးမှု1081လုံးရှိခဲ့တယ်လို့ပအိုးလူငယ်အစည်းအရုံး PIO ကထုတ်ပြန်ပါတယ်ရှမ်းတောင်ကလွိုင်လင်မြို့ပင်လောင်းမြို့မြောင်ရွှေမြို့တောင်ကြီးမြို့ကလောမြို့ရက်ဆောင်မြို့စီဆိုင်မြို့မိုးပြဲမြို့ပုပုံးမြို့နဲ့မိုးမောက်မြို့နယ်တွေမှာစက်တင်ဘာလ10ရက်ကစပြီးရေကြီးတာတောင်ပြိုတာနဲ့မြေပြိုတာတွေရုတ်တရက်ဖြစ်ပေါ်လာတဲ့အတွက်ဒေသခံပြည်သူတွေရဲ့နေအိမ်တွေပျက်စီးတာလူသေဆုံးတာနဲ့ပျောက်ဆုံးတာတွေဖြစ်ပေါ်နေတယ်လို့ဆိုပါတယ်သေဆုံးသူအချက်လက်နဲ့ပတ်သက်ပြီး PIO ကအသေးစိတ်ကြောက်ယူနိုင်တာမျိုးမရှိသေးပေမဲ့သေဆုံးတဲ့ပုံစံအများစုဟာရုတ်တရက်ကျလာတဲ့တောင်ကျရင်နဲ့အတူမျောပါသေဆုံးကြရတာဖြစ်ပြီးမြို့နယ်17မြို့နယ်ကကျေးရွာပေါင်း200ကျော်ရင်းနှီးမြှုပ်ခဲ့တာလို့ပအိုးလူငယ်အစည်းအရုံး PIO ရဲ့တာဝန်ရှိသူမနန်ကပြောပါတယ်။မြပြည်မှာအင်တာနက်လိုင်းနဲ့ဖုန်းလိုင်းတွေဖြတ်တောက်ခံရတဲ့အတွက်ကယ်ဆယ်ရေးနဲ့အရေးပေါ်အကူအညီတွေမရရှိကြဘူးလို့ဆိုပါတယ်။လက်ရှိအချိန်ထိရေဘေးသစ်နေတဲ့ကျေးရွာ200ကျော်ရှိနေပြီးအကူအညီတွေလိုအပ်နေဆဲဖြစ်တယ်လို့သိရပါတယ်ရှင်။ပဲခူးတိုင်းအုပ်တွေးမြို့နယ်ဝက်ဖြူကုန်းကျေးရွာကရေဘေးရှောင်စခန်းမှာစက်တင်ဘာလ18ရက်ည10နာရီဝန်းကျင်ကရေဘေးရှောင်အယောက်400ကျော်အစာအစိတ်သင့်မှုဖြစ်ပွားခဲ့တယ်လို့သိရပါတယ်။ဟင်းကနေအစိတ်သင့်ခဲ့တာဖြစ်တာလို့သိရပြီးလက်ရှိအချိန်မှာတော့စိုးရိမ်စရာအခြေအနေမရှိဘူးလို့ဆိုပါတယ်။ညနေပိုင်းရေဘေးရှောင်စခန်းမှာထမင်းစားပြီးတဲ့အချိန်ခေါင်းမူတာနဲ့အော်အန်နာတွေဖြစ်ပြီးဆေးအုံကိုချက်ချင်းပို့ခဲ့ရတယ်လို့တောင်ငူမြို့အတွင်းရေဘေးရှောင်ကူညီကယ်ဆယ်ရေးလုပ်ပေးနေတဲ့ဆရာတော်တစ်ပါးကမိတ်ပါတယ်။ဝက်ဖြူကုန်းကျေးရွာရေဘေးရှောင်စခန်းမှာရေဘေးရှောင်နေသူအယောက်400ကျော်အစာအစိတ်သင့်ခဲ့တဲ့အတွက်လူမှုကူညီရေးကားတွေလာရောက်ကူညီပေးခဲ့တယ်လို့လည်းသိရပါတယ်။
စတေမာလာ19ရက်နေ့ပိုင်းကလည်းနေပြီးတော့တက်ကုံမြို့နယ်စက်တုံခင်းအုပ်စုချောင်းကြားကျေးရွာမှာဒါရောက်လူဒဏ်နဲ့ဒဏ်ပေါင်းစားပြီးလူဦးရေ200ကျော်အစအစိတ်တင်ခဲ့ပါသေးတယ်ရှင်။ဒီပီပီယုံမြင့်တန်ကြားရဲ့နောက်ဆုံးရသတင်းတွေကိုရှုစားခဲ့ရတာပါကျွန်မကတော့ချူချူဆန်းပါကျေးဇူးတင်ပါတယ်ရှင်။